ဆရာမဲမြတ်သူရာရဲ့ဘက်ထရီကောင်အပိုင်ကအဲ့ဒီချိန်မှာဘက်ထရီကခြံထဲမှာရှိတဲ့တစ်သားအထုစာများရှာဖွေပြီးခင်မမဝင်ခဲ့တဲ့ခွေးတို့ပေါက်ကိုပိတ်ပစ်လိုက်တယ်။ရှင်းနေမောင်စီတုံးကဘက်ထရီထံကိုအိမ်ကြီးရှိမဲ့သူများမကြကနာခေါ်လာတယ်။ဒါပေမဲ့၎င်းခေါ်လာတဲ့လူများကဝယ်မဲသူများမဟုတ်ဘဲပွဲစားများသာဖြစ်ကြောင်းမောင်စီတုံးမသိပါ။ဒါကြောင့်ဘက်ထရီကရှင်းနေမောင်စီတုံးကိုကိုရှိတုံးခေါ်လာတဲ့လူတွေကဝယ်မဲလူတွေမဟုတ်ထင်တယ်။ပွဲစားတွေနဲ့ဒူပါရီဗျာ။တကယ်ကိုဝယ်ချင်ပါရဲ့ဆိုတဲ့လူတယောက်ကသာခေါ်ခဲ့ပါဗျာ။ဘာဖြစ်လို့လဲဆိုတော့ခမည်းခေါ်လာတဲ့လူတွေကနောက်တဲ့နေ့မှာတခြားလူတွေခေါ်လာပြီးအိမ်ကိုပြတယ်ဗျာ။ချုပ်ထင်တော့အဲ့လူတွေဟာပွဲစားတွေပဲဖြစ်လိမ့်မယ်။အေးလေဗျာ။ပွဲစားဖြစ်တော့ရောဘာဖြစ်လဲ။သူတို့ကပါအိမ်ကိုရောင်းဖို့ဆက်ရင်မြန်မြန်ရောင်းရတာပေါ့ဗျာ။ဒါတော့ဒါပေါ့ဗျာတကယ်လေဝယ်တာမှမဟုတ်ဘဲနဲ့အင်ကူလာပီဟိုမီတီမီနဲ့အလုပ်ပူတာပေါ့အဲ့ဒီခါမှာရှင်းနေမောင်ရှိတုံးကအလုပ်ပူရအောင်ခမရပါဘာလို့ရှိလို့လဲဒီလိုပဲရှိတဲ့အဥစားပဲဘတ်တွေရင်စိတ်ရှိရှိထားမှာပေါ့ဘတ်တွေကလည်းမောင်ရှိတုံးရဲ့စကားကိုထောက်တယ်ဒီလူကငါ့ကိုလူပေါ်တယောက်အလုံးမရှိတဲ့လူတယောက်လို့ဆိုပြီးအထင်သေးနေပြီအဲ့လိုတွေ့မိတဲ့ခါမှာအင်္ဂလိပ်တင်စာအဟောင်းတစ်ခုကိုဖတ်နေတယ်။ညနေပိုင်းရောက်တဲ့ခါမှာပြင်းပြချင်းရနဲ့ဇာနေရောက်တည်တယ်။အဲ့ချိန်မှာခင်မမကလာပါစာဝစာပြီးခြံရဲ့ခွေးတို့ပေါက်ကဝယ်ရန်ကြိုးစားတယ်။၎င်းခွေးတို့ပေါက်မှာလည်းဘတ်တွေကပိတ်ဆို့ထားတဲ့ခါမှာခင်မမဖို့အခက်တွေ့တယ်။ကိုကိုခင်ဝင်လို့မရဘူးအပေါက်ကိုပေးလိုက်ပြီ။ခင်မမကမောင်မောင်ဦးကိုပြောတယ်ဒီလိုလောက်ကခင်ကိုကိုကိုကအောက်ကနေဖင်ကိုတုံပေးမယ်ခင်ကအပေါ်ကခြံစီရုပ်ကိုလမ်းနဲ့ဆွဲပြီးကြောက်တတ်ပါမောင်မောင်ဦးကပြောတဲ့ခါမှာခင်မမလည်းခွေးတို့ပေါက်နေရာမှာခွာခဲ့ပြီးခြံစီရုပ်ကိုထွက်တတ်တယ်မောင်မောင်ဦးကအောက်ကနေပြီးခင်မမရဲ့လက်ပါကိုလမ်းနဲ့တုံနေပေးတယ်ခင်မမကခြံစီရုပ်ရဲ့အပေါ်တန်းကိုခိုင်မိတဲ့ခါမှာခြံထဲဘက်ကိုတွေ့ဆင်းတယ်ဒါပေမဲ့ကောင်းစွာမစင်တက်တဲ့ခါမှာဘုံကနေခွေးကြကြတယ်။နားလိုက်တာကိုကိုရဲ့အနာခံမှာအသာဆန်ရမယ်ခင်ရဲ့ခင်မမကဖုတ်ဖက်ခါပြီးအိမ်မက်စီရောက်လာတယ်။အိမ်ဝါကိုရောက်တဲ့ခါမှာတကားများပိတ်ထားတဲ့ခါမှာအိမ်ရဲ့နောက်ဘက်ကိုမောင်မောင်နဲ့မှစံတော်ဝါသွားတယ်။အိမ်နောက်ကိုရောက်တဲ့ခါမှာနောက်ဘက်လေကမှအပေါ်တက်တယ်။အပေါ်ရောက်တဲ့ခါမှာတကားပိတ်ထားတဲ့ခါမှာအောက်ကိုဆင်းပြီးခြံဝါကိုပြန်လာပြီးမောင်မောင်ကိုခေါ်တယ်။ကိုကိုတကားတွေကိုအတွင်းဘက်ကချစားပြီးပိတ်ထားတယ်။ခင်ဝင်လို့မရဘူး။မောင်မောင်ကခေါင်းကိုကုပ်ပြီးအချက်ထုတ်တယ်။ဒီလိုလို့ခင်ကဟိုအိမ်ဘေးမှာသွားပုံတယ်။ကိုကိုကဒီဘက်ကနေဘက်ထွက်လာအောင်အတန်ပြင်းမယ်။သူကတကားဖွင့်ပြီးခြံထဲကိုဆင်လာရင်အဲ့ဒီတကားဘက်ကနေအသာလေးဝင်သွားရုံပဲ။အဲ့ဒီခါမှာမမအူကအိမ်ပေါ်တက်ကိုမောက်ပြီးအတံပြတ်ပြီးအောက်ပါတိုင်းခေါ်တယ်။ဘတ်ထွေဘတ်ထွေဟေးဘတ်ထွေတကားဝင်ပါ။ညာနှင်းတွေဘွေးယုံကလူပါ။ညာနှင်းနဲ့စားပါတယ်။ဘတ်ထွေကခေါ်တန်ကြားတဲ့ခါမှာဝယ်ရအောင်ထပ်ပြီးအပြင်ကိုကြည့်တော့လေ။မှောင်မင်းနေတဲ့ခါမှာတစုံတရာမှမတွေ့ရပါ။ခေါ်တန်ကိုဆက်ကြားတဲ့ခါမှာလာပြီလို့អော်ပြီးအောက်ကိုဆင်ပြီးတကားဝင်ပြီးချန်ကားစီချော်လာတယ်။အဲ့ဒီချိန်မှာအိမ်ဘေးမှာပုံနေတဲ့ခင်မမကဘတ်တွေတော်သွားတဲ့တကားဝါကနေပြီးခြေတံမချောင်းကိုဝင်ပြီးအိမ်ပေါ်တက်ကိုတက်ပြီးအိမ်ခန်းထဲမှာဝင်ရောက်ပြီးဘတ်တွေအိမ်မေအရာမှာပလက်လန်ပြီးစားဆိုင်အိမ်နေတယ်။ဘတ်တွေကချန်ကားကိုရောက်တဲ့ခါမှာတစုံတစ်ယောက်မှမတွေ့ရတဲ့ခါမှာအံ့ဩတယ်။မမအူကလမ်းလေးစီကိုတုတ်ချတဲ့ပြေးတယ်။ဘတ်တွေကလည်းအင်ကိုပြန်ရောက်တဲ့ခါမှာအိမ်တွင်းကိုဝင်ပြီးတကားပိတ်ပြီးအပေါ်ထက်ကိုတက်တယ်။အပေါ်ထက်ကိုရောက်တဲ့ခါမှာကော်ဖီတောက်ပြီးအိမ်မယ်လို့စဉ်းစားပြီးကော်ဖီကိုပြောတယ်။ကော်ဖီပကံယူခဲ့ပြီးအိမ်ခန်းလေးမှာရှိတဲ့ဇပွဲပေါ်မှာတင်ပြီးဘရင်းဘောက်တကားများရောက်ပိတ်တယ်။အဲ့ဒီချိန်မှာခင်မမကအိမ်နေရာကနေကပြားကရထားပြီးအသက်ယူလာတဲ့အိတ်ဆေးမုံများကိုပတ်ထွေရဲ့ကော်ဖီတွင်းကိုထည့်တယ်။ပတ်ထွေကလည်းပရင်ဘောက်တခါများပြေးပြီးတဲ့ခါမှာဇပွဲပေါ်မှာကော်ဖီကိုကောက်ပြီးမော်တယ်။အ
အတိလို့တော့ပြီးတောက်ကြတဲ့ခါမှာခေါင်းထဲမှာရေဝင်လာတယ်။ရေဝင်ရမှာမိုးနှောက်လာတယ်။နောက်ဆုံးမှာ၎င်းရဲ့ကိုကိုအနိုင်တိုင်းပြီးအိတ်ကန်းထဲဝင်ပြီးအိတ်မဲ့ဖြူမှာအိတ်ရပေါ်မှာဆန်းဆန်းကြီးအိမ်နေတဲ့ခင်မမကိုတွေ့သွားတယ်။ဒါပေမဲ့ပတ်ထွေကမျက်လုံးများရေဝင်နေပြီဖြစ်တဲ့ခါမှာပတုပဲဝါမတက်ကြတဲ့ခါမှာအာယုံဆိုင်ချိန်ပြီးခင်မမပေါ်မောင်းရတာလဲပြီးတတိလက်သွားတယ်အဲ့ဒီခါမှာခင်မမကဘတ်တွေရဲ့ဝက်စားများချွတ်တယ်။ဒါထို၎င်းရဲ့အင်ဂျင်နဲ့အထက်ပိုင်းကိုလည်းဗလာပြင်းအောင်လုပ်တယ်။တိတ်မကြခင်မှာတတိသားမမအိုကရာဇွေးအုပ်စိန်မောင်းနဲ့ကလားရှင်းနေတူကိုခေါ်ပြီးဘတ်တွေရဲ့ချက်တကားတော့ဖျက်ပြီးအတွင်းဝင်ခဲ့တယ်။အတွင်းရောက်တဲ့ခါမှာအိတ်ကားမချက်ကိုရိုက်ခွဲပြီးချက်ကိုလန်နေနိုင်ပြီးတကားဝင်ပြီးအတွင်းဝင်နေ။အတွင်းရောက်တဲ့ခါမှာမမအူကရာဆွေးအောင်မေရင်ကျုပ်ကကျုံမင်းမကိုမသိငါပြင်းနေကြပါဘီအခုတော့ကျုံမျက်စိနဲ့ကိုမြင်တာကျုံမင်းမကမှောင်စာပြိုလောက်မှဒီကိုရောက်လာတယ်ဘတ်တက်ဆိုတဲ့ကောင်ကတကောက်ပဲပေးတယ်ဒီကောင်ဟာတူတူရုံးမာတဲ့ကောင်ပဲပြီးတဲ့ခါမှာမမအူကခေါဆောင်ပြီးအပေါ်တက်ကိုတက်တယ်ရာဆွေးအောင်ဦးစိန်မောင်နဲ့ကလားရှိနေကြီးကနောက်ကနေလိုက်ခဲ့တယ်အပေါ်တက်ရောက်တဲ့ခါမှာအစင်းနဲ့တွေ့ရတဲ့မှန်အိမ်ကိုကောက်ယူပြီးအိမ်ခန်းကိုရှာတယ်။အိမ်ခန်းကိုတွေ့တဲ့အခါမှာမှန်အိမ်ကိုမြောက်ကြည့်တယ်။တွေ့ပြီတွေ့ပြီ။ဟုတ်ပါတွေ့လား။မြောက်သားဝဲလက်စလေအိပ်ပျော်နေလိုက်ကြတာဗျာ။မောင်မောင်ကပြောတဲ့အခါမှာကလားရှိနေစီကရှေ့ကိုလောင်ဝင်ပြီးမောင်မောင်ရဲ့လက်ထဲမှာမှန်အိမ်ကိုဆွဲယူပြီးမီးစောင်းအောင်မြင်ပြီးအိမ်ခန်းစီဒိုးကသွားတယ်။ရာဆွေးအောင်နဲ့မောင်မောင်ကလည်းနောက်ကနေလိုက်လာခဲ့တယ်ကရင်ပေါ်မှာအပေါ်ပိုင်းပလာချင်နေတဲ့ခင်မမနဲ့ဒူလုံးပလာချင်နေတဲ့ဘတ်ထွေတို့ကိုကောင်းစွာတွေ့ရတယ်ရာဆွေအုပ်ကဘတ်ထွေကိုနှုတ်ပြီးဖမ်းမယ်လို့ရှိတ်ကိုသွားတဲ့ခါမှာမောင်မောင်ကလက်ကိုဆွဲတယ်မောင်မောင်ကရာဆွေအုပ်နဲ့ကလားရှင်နေစီကိုအပြင်ကိုဆွဲထုတ်ပြီးခါမှာဒါကြောင့်ကျုပ်ကပြောတာပေါ့အခုခါမှာဖမ်းဖို့လည်းမလိုပါဘူးဒါပေမဲ့တချေချေကျုံမိမနဲ့ကျုံနဲ့လင်ကမ်းမရခင်ပြကြရင်ဒီချက်ကိုကျော်ကခမားတို့ညောက်ကတက်တည်လိုက်ရမယ်တက်တည်ပဲလောရတော့မှာပေါ့ဗျာနှုံမို့ဒီမှုမျိုးကျုံတာလိုက်ရရင်သိကြပေါ့အတိလို့ပြောပြီးကလားရှင်နေစီကအင်္ဂလိပ်ဘာသာနဲ့တပည့်တော်ပြောတယ်ပြီးတဲ့ခါမှာ၎င်းတို့တော်ကလာလန်းတိုင်းပြပြီးထွက်လာတယ်မမဦးကဖက်ထွက်ကိုကျောက်တော်အကွက်ဆင်တိုင်းနေခါမှာကျင်းနဲ့ဝါသားလည်းရှိတယ်နနမိုးလေးတဲ့ခါမှာဘတ်တွေကအိယာကနိုလာတယ်ဘတ်တွေစိတ်ထဲမှာညာကဖြစ်ဖြစ်ကုန်အိမ်မက်လို့ထင်တယ်ဒါပေမဲ့အိယာပေါ်မှာချိန်မနေတဲ့နင်းစီပိုင်လေးစီမျက်စိရောက်သွားတဲ့ခါမှာဘတ်တွေကအလွန်တော်လို့သွားတယ်ဒါကြောင့်နင်းစီပိုင်ဖက်ကလေးကိုတောက်ယူကြည့်ပြီးညာကဘလို့ဖြစ်တာပါလဲခင်မမနဲ့တူအိတ်ခရပါလားအဲ့ဒီလိုတွေ့ပြီးခေါင်းချုပ်လာတဲ့ခါမှာအိမ်ခန်းပြမှာရှိတဲ့ဇပွဲပေါ်မှာမှန်အိမ်နဲ့ပြထားတဲ့ဆောင်ရွက်ခေါက်လေးတွေ့ခါမှာကောက်ယူပြီးဖတ်ကြည့်တဲ့ခါမှာအောက်ပါစာတွေ့ရတယ်။ပက်ထရစ်ခင်ပြသွားပြီးညာကခင်ရဲ့အပြုံစင်ဘွားကိုပက်ထရစ်ကိုအနက်ခဲရပြီလေ။ဒါကိုခင်အနေနဲ့ဝမ်းမနည်းပါဘူး။ခင်ကချစ်နေရကိုပက်ထရစ်ကလည်းခင်ရဲ့ပြုံရည်ကိုပြားပလုံးလို့ဟေးအေးပြားပလုံးလို့မဟုတ်ဘူးမှုံယိုနေတဲ့စင်ပေါ်ကြီးတစ်ခေါက်လို့နင်းချေဝါမျိုးရတဲ့ကွယ်ဒါပေမဲ့လေပက်ထရစ်ကိုအပိုင်မရနိုင်တဲ့ခေပြေကိုဝမ်းနေမိပါတယ်ပက်ထရစ်ကိုအမြဲချစ်နေမယ်ခင်ပက်ထရစ်က၎င်းရဲ့ဆောင်ကိုဖတ်ပြီးခေါင်းချုပ်လာတယ်ငါဟာညလုံးကစင်ပေါ်ကြီးတစ်ခေါက်လို့သူ့ရဲ့ပြုံးရည်ကိုရန်ကားပြတ်စီခဲ့တယ်ဆိုပါလားငါလည်းမသိရပါလားဘလို့ဖြစ်တာလဲအဲ့ဒီချိန်မှာမောင်မောင်ဦးနဲ့ခင်မမတို့ကပေါ်လမ်းမြိုင်အောက်လမ်းမကြီးမှာရှိတဲ့၎င်းတို့တက်ခေါ်ရအိမ်ကြီးတဲ့ရဲ့အပေါ်ထမ်းမှာအောက်ပါတိုင်းပြောဆိုနေကြတယ်ကိုကိုတို့ဝင်လာတော့ခင်ဖြင့်ရက်လိုက်တာဒီကြားလဲကလားရှင်နေကြီးကမှန်အိမ်ကြီးကိုမြောက်ပြီးခင်သားကိုလာကြည့်တယ်တနာယူကလားကြီးဟုတ်ကောတတိပြန်ရသေးလားခင်အောင်မလေးအသေးကောင်ကြာနေရပါဘယ်ခင်ပြန်လာတဲ့အထိ
ไอ้สิ่งนั้นมันเป็นปุ๋ยตอนที่อาพ่อที่กองแต่ที่อาลาบีแค่กูแต่แกไม่ไปตอนมาที่อาพี่เลี้ยงลาลูกกูมานั่นจะจ่ายเรื่องแต่ที่อาล่ะกูคุยไปเลยตาลูตาแค่กูขายอะไรฉันไม่มาไม่ชิบุแค่ยังอะกูรู้ไม่ได้บอกมาสมัยเปลี่ยนเอาลาลูกกากูเนี่ยแค่รู้ตัวเขาหนึ่งกูนักเขาหนึ่งก็สามารถอะไรเพียงไหมที่กาเลยกูก็อาเลยไปจะจ่ายเอาจากกูสิ่งนี้เราไม่เป็นมาเลยไม่ไม่เป็นกลีบาเขามาก้าเองนี่เช่นไม่ไม่เป็นตัวใหญ่กลายเป็นหนึ่งเปลี่ยนแต่พออาพี่เป็นยาเปลี่ยนไปแต่พักกันจ่ายเลยค่ะมาสิ่งนี้มันช่วยตรงก้าไปด้วยแต่ยาลาไปไม่มีอย่างกูแต่เขาเปลี่ยนใจเปลี่ยนจังมีอะไรนี่เลยมันได้เปลี่ยนลามาเปลี่ยนจังเปลี่ยนได้ตาจังน้องนี่มอเตอร์ไซค์ใจมาไปด้วยก้ามีอะไรนี่เอาใจยังจ้ะแกน่ากูทลายใจได้แกน่ามาเข้ามามาเนี่ยมีอะไรเชื่อใจตัวได้เฮ้ยปัทรีคิงกูมันมีเชียงสองร้อยเดียวเลยตาจังคิงกูพากันเปลี่ยนไปได้จ้าจ้าลีฮ่าได้บีเจสันเต้เด้ป่าวไปไปเลยคิงฮาร์โรปัทรีกูมีหน้าชินเดียวกูปัทรีก็ไม่ขอเลยคิงก้าไล่กูมาว่าไปเก๋สู้ทำมาโอ้ไปกูเลยจูไม่มาลามิสุโลซีมิจูมโลบ้าโอ้ต่อไปคิงเล่ปัทรีเย่ชินเล่ปเล่ตัวยานี่นี่กูแต่ข้ามันยังพูดได้ปุ๊บคิงมาจูไม่อันนี้ข้ามาปัทรีก้ามาเล่าข่าวในบ้านชิจิโกะว่าเย่จูไม่มาอะไรเลยไหมไม่มาไม่ตีอ๋อโคจงโคว่าเราท้าอะไรพ่อก็มาเจ้าหนีไปละเสียใจว่าเช่นไอ้เกศโคเข่งอ่ะเปลี่ยวมาไม่ละเข่งดูกาไอ้เนี่ยเชื่อไม่กลีบ้าปีรอปัจจุบันไม่มาเลยกูอุดมมิวสุปีอธิษฐานเนี่ยกูเข่งดูไม่มาเลยกาแต่พอได้จีบอะไรอันนี้ใช่มาอย่างนี้เนี่ยเลยพาลาเร่บอดอลีกาใส่กันละกันเลยปัจจุบันเลยอย่างนี้เนี่ยไม่เนี่ยข้ามาชีพเอาทับไปลับยาได้มามาเน่มามาเน่ลูกอ้อยนู้ซะเด้งยานี่นึกอะไรวันนั้นอาญาไปด้วยทางอุลาเด้งมองลีเย่มามาพี่ไม่ทำมาแม่ไม่บูปิงตัวอะไรจ้าเขาทับบอลีอาซาตามากองอ้อมมาสายยาไปมาพี่บูไม่พี่บูเอ็งเวลาไม่ดูลายเย่ยังก็มาไปลาตุยปลีสีรอมองลีกูรอยังก็เปลี่ยนไม่ขอหามีอ๋อชื่อมองลีเป็นตัวร้าอาซาต้องของลูกมาหูพาบูล้วนลูกเป็นมาบ้าอาซาต้องการรอเข่งก้าวผู้บินยาไปเข่งมามาก้าวิ่งเอาเปลือกสุดเลยข้ามามามาจ้าเข่งมามาเลยอยากสู้เหรออุบะวายตูมาบ้าอ๋อเจสุจะมาเลยมาเข่งมามาเย่หน่วยพี่ปัจจุบันสิบปุ่นนี่ละอากูรอมาเข่งมามาก้าอากูนี่ปีเดียวสุดรอเจสุจะไล่ตาเชนจูโกมาอ๋อปัจจุบันเองจีโก้ตีมาบ่เจ้าอยู่ไว้มาโน่ปีที่ข้ามาหยาดนี่ในปัจจุบันก็เข้ามาเอาโน่ใช่ปีเองก็เปลี่ยนเองเองก็ย้ายที่ข้ามาปัจจุบันหยาดนี่ในเย่เลยพยายามเอาไก่เนี่ยมาเมาโก้ล้วนไล่ตามมาเองมาเมาโก้ล้วนลุ่ยเองมาเมาสิโก้แต่ที่ไม่เอาเข้ามาเนี่ยสิบปีเลยเปล่าสักห้าปีนี่บ่กุ้ยอย่างนี้นี่ก็จะหูเปล่าตัวเลยปัจจุบันนี้มาเด็กนี่เล่าตัวเลยอย่างนี้ไปเอาเด็กมาแล้วมุดมาเมียเมาเองนะมาอย่างนี้เอาลาบีอย่างนี้นี่นี่ก็คดีมามาเนยอากูก็ตัวเจเนตีมามาเนยเด็กนี่ยังงงว่าเอาดอกกูตัวสังกาอับปุ่นเลียเปล่าเลยกิซาการ์โรอย่างเช่นกิซาบีอย่างเช่นกิซาตัวอากูฮะตัวเซซี่ยี่นี่เลยมามาเนยตาจ้าอย่างนี้เนี่ยค่ะแล้วมูดามาชีเร่เมย์มองเองกูมีอะไรเนี่ยตัวไหนตัวเร่เมย์มองดูเย่เองดูยิ่งกิจาพี่เด็กข้ามาปัจจุบันไม่ขอเต้นโลยูซาร์เด็กข้ามาไม่ขอเก็บบ้างเมย์มองก้าอากูจีจวนเนี่ยมีอะไรเนี่ยกูมีอะไรเนี่ยข้ามามีอะไรเนี่ยตัวอะไรข้ามามีน่ะเปลี่ยนชื่อตัวเร่อันนี้เองทุกอย่างในโลกนี่ยาวเลยอ่ะตัวเบย์คือยามใส่เปลี่ยนเอาไหมมีอะไรกูบอกมาด้วยกันเถอะลูกสิ่งที่เดียวกับเปลี่ยนตู้ตัวใหญ่ไม่ยังไงพี่นี่จะสบายตู้อยากจะกันเลยตู้กูตัวตอนนี้จะได้เปลี่ยนเองกูเลยไม่เปลี่ยนวันเมื่อสิ่งเสียกูเสียพี่นี่ได้เลย
အဲ့ဒီကိစ္စအမေကိုအသိမပေးရသေးဘူးဘယ်လိုလုပ်ရမလဲဆိုတာအကြံပေးပါဦးအေးဟဲ့ငါလဲစုံစမ်းပါအောင်မေးတွေ့ရင်ငါပဲခေါ်တာပဲပြီးတော့နင်တို့စီကိုပို့လိုက်မေးနင်တို့ကတတင်းစီကြရရင်လဲငါစီအကြောင်းကြပါပြီးတဲ့ခါမှာမဲမောင်နဲ့မြောင်နှင်းတွေတို့ကမျောရှင်ရဲ့ကြောင့်ကိုဆက်လက်တိုင်းမင်းနေအတော်ချံမိုးဆိုးတဲ့ခါမှာမြောင်နှင်းတွေကအိမ်ပြန်လာခဲ့တယ်။မြောင်နှင်းတွေပတကမော်လမြိုင်မှာနေ့ရက်မြနေထိုင်ပြီးတဲ့ခါမှာအိမ်ရောင်းဝယ်ကိစ္စကိုရှင်းနေမောင်ရှိတော့နဲ့အလန့်ပြီးတဲ့ခါမှာနေအောင်စလုံးရန်ကုန်ကိုပြန်ခဲ့ကြတယ်။ရန်ကုန်ရောက်တဲ့ခါမှာမြောင်နှင်းတွေကနနတိုင်းဘွေးရုံသွားပြီးအလုပ်ကိစ္စများစီမံနေ။ဘတ်တွေကသုံးဆန်တိုင်းအိမ်မှာချက်ခဲ့တယ်။တမင်းစားချင်ရောက်တဲ့ခါမှာစိတ်ကြီးကတမင်းဘွေးကိုပြင်ပေးတယ်။အဲ့ဒီချိန်မှာမိမချတော်ကစိတ်ကြီးကိုခေါ်တယ်။ဟဲ့စိတ်ကြီးစပွဲကင်းနေချောခိုင်းတာလားအခုတိမချောသေးဘူးလား။ဘေးချောပါမယ်တောင်းတောင်းရင်။ဘေးချောမယ်ဆိုရအောင်ညီကအခုဘာလုပ်နေလို့လဲ။ကိုဖက်ထရစ်ကိုတမင်းကျွေးနေရတယ်လေ။အဲ့ဒီခါမှာမိမချတော်ကအော်မလေးတော်လမ်းနေချင်းနေရှိရတာသူများခုချင်းမှဇားနိုင်တတယ်လားမင်းတွေကလည်းမော်လမြန်ကနေတကူတကသွားပြီးပြန်ခေါ်လာတဲ့အဲ့ရောကြားသွားပါမယ်တောင်းတောင်းကြာကြာပက်ထရစ်ကပါဇက်တွင်းကိုတွင်းမင်းဆက်တဲ့ဖြစ်တဲ့သမင်းလုတ်ကိုမတွင်ပါမင်းမချတော်နဲ့စိတ်ကြီးရဲ့ပြောဆိုနေစကားများကောင်းစွာကြားရတဲ့ခါမှာစိတ်ထဲမှာခိုးလုကလုဖြစ်သွားတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးမြောင်နှင်းတွေကိုပြောပြရင်တင်မတဲ့ဇင်းလာပြီးတဲ့ခါမှာပတ်တကတလုံးတပါလာမှပြောပေးရေကုန်နေခဲ့တယ်။မင်းမချတော့ပါလေအချိန်ရတိုင်းပတ်တွေကိုဆောင်းမြောင်ပြီးပြောဆိုတယ်။ဒါကြောင့်မြောင်နှင်းတွေမရှိတဲ့ခါမှာပတ်တကငရဲ့အသေးစားလေးခံရလို့ရှိတယ်။မမနဲ့ကျွန်တော်အလုံးလုံးပြစေ။အဲ့ဒီခါမှာမြောင်နှင်းတွေကအေးအေးနေပါမောင်လေးရဲ့တနေ့မှာတော့ပထွေကရေမောချုပ်ပြီးအင်းကြီးပေါင်မိအတဲ့များလဲလဲဝဆဲပြီးဝဲပြီးသားအောင်းမြောက်ကိုအဝေးချင်းနဲ့ထဲတယ်အဲ့ချိန်မှာမင်းပြတောင်ရောက်လာတယ်ဒီမှာတဆိတ်ကလေးနားတာပါအောင်အဝေးလျှော်တဲ့လူတယောက်တည်းရှိတယ်အဝေးလျှော်ရဲ့လူတယောက်တည်းပဲရှိတယ်မင်းတို့ရဲ့ဝဆားလဲလျှော်ရမင်းရဲ့ဝဆားလဲလျှော်ရဆိုတော့တဆိတ်ကလေးညှတာဝကောင်းပါတယ်ဒီနေ့တည်းလဲနေတော့လျှော်တဲ့လူမတတာဘူးအဲ့ဒီနေကစားပြီးဘတ်တကအဝိစားမြောက်ကိုလဲခဲ့နေတိုင်းမင်းမြတောင်ရဲ့အရေးချေကိုကြည့်ပြီးလဲရတယ်အဝိစားမြောက်ကိုလည်းခါတိုင်းမှာချွေးစုံနိုင်ရင်လဲလို့တော်လဲယခုခါမှာချွေးနဲ့နံစီတက်တဲ့ဂျိုင်းနေရနဲ့လဲကုန်းနေရများမှာပေါင်နာမုံများပြုတ်ပြီးဝေရတယ်တညမှာမြာနှင်းတွေကဘတ်တကိုမောင်လေးလို့ခေါ်ပြီးဖတ်တဲ့ခါမှာဘတ်တကိုမှချွေးစုံနိုင်တဲ့ခါမှာမောင်လေးဒီနေ့ရေမချိုးဘူးလားမမချင်နေတာတော်တော်ကြပြီအရင်နဲ့မတူဘူးအာရညပတ်တယ်ချွေးစုပ်ကိုဟောင်းနေရပဲသွားပြီးရေချိုးချင်းဒီအင်းကြီးဝေထားတာနေရရှိပြီလဲလိုက်တော့ပြီးရင်ဒီနေ့တခါအင်းကြီးလဲရမယ်ဘတ်တကညာနေနေနဲ့မင်းမချတော်ရင်ကြမှာညပုညပိတ်ဖြစ်နေတယ်ညာနေနေပြောတဲ့အတိုင်းအင်းကြီးကဒီနေ့တစ်ထဲလဲရင်မင်းမချကြီးကဆိုဖို့တယ်တနေ့တည်းမလဲပြန်ရင်လေညာနေတဲ့ခါနှာခေါင်ရှုံနေနောက်ပိုင်းမှာပတ်တွေ့ဖို့သမင်းစားရတာပဲမလဲတော့ပါမင်းမရတော့ကဟင်းကြီးပဲစားတယ်အလုပ်တော့မလုပ်တယ်သမင်းကသင်စားနိုင်တော့ကိုစားတယ်ဖြင့်ပြောတယ်ပတ်တွေ့ကစိတ်ဆင်းရဲသွားနေနေထိုင်ပြီးတဲ့ခါမှာညာတော့ကိုညာနေနဲ့ပြန်တဲ့ခါမှာညာနေနဲ့သူစားတယ်အဲ့ဒီခါမှာဝါးနေအောင်စားပြီးညာနေနဲ့မရှိတဲ့နနစာကိုချော့စားတယ်ဘတ်တွေကိုအပြစ်မှန်းကကြည့်ရင်ညာနေနေလိုမျိုးတထိမသူကိုအယားယူပြီးအလုံးမလုံးလာပဲစိန်ချနေရလို့ထင်မှတ်ဖို့ရရှိတော့လဲအမှန်စစ်စစ်အားဖြင့်ဘိုးအိမ်ကြီးပေါ်မှာငရေသေးစားလေးခံနေခဲ့ရသူဖြစ်တယ်တနေ့မှာတော့ညာနေနေကဘွေးရုံကိုသွားရန်ကိစ္စမရှိတဲ့ခါမှာဘတ်တွေကိုခေါ်ပြီးခြံထဲမှထိုင်ပြီးစကားပြောနေစမှာခြံတွင်းကိုမိမတယောက်တည်တည်တံလုံဆွဲပြီးဝင်ရောက်လာတဲ့ခါမှာနှစ်ယောက်သားကြည့်တဲ့ခါမှာခင်မမဖြစ်ကြောင်းတွေ့ရတယ်မခင်မမပါလားလာပါရှင်လာပါပတ်ထွေက
မတိကျေကျော်ဖြိုပြီးနေတဲ့ခါမှာခင်မမကညာနေနဲ့နေချော်လာတယ်။ချီစံချီစံပတ်တကခင်ကမတိတလူလုံးနေတယ်ဒီကဖြင့်မော်လမြန်ကအင်ဂျီထဲမှာတယောက်တည်းဒလဝံလုံးနေရာတော့ကချက်ချက်ပြီးပို့လိုက်ရတဲ့ခင်တွေအဲ့ဒီလိုမျိုးပြောတဲ့ခါမှာပတ်တွေကခင်မမကိုချီပြီးမချီပြောင်ပြောင်းနေညာနေနဲ့ကစိတ်ကြီးကိုခေါ်ပြီးခင်မမထက်ကော်ဖီယူခိုင်းနေခင်မမကညာနေနဲ့ကိုငယ်ပေါင်းကြည့်ဖို့လို့ရင်းနှီးစွာပြောဆိုတယ်ပတ်တွေကရေချိုးအုံးမဲ့ချောင်ပြပြီးအိမ်တွင်းဝင်သွားတယ်တိတ်မချခင်မညာနေနဲ့ကအပေါ်သွားလို့တဲ့ခါမှာအိမ်တွင်းဝင်ပြီးပတ်တွေကမမဒီမိမကခက်ရှုပ်ရှုပ်မမရင်တကယ်လို့သူကဒီကိမ်မခဏတဲပြစီဆိုရင်တဲကုခွင့်မပြုံနဲ့တော့မင်းပြောတာနောက်ကျသွားပြီခင်မမကဘာမှငွေချေးတဲ့ကိစ္စအတွက်လာလားဒီမှာတဲမလို့ဆိုတာနဲ့မမကခင်မမရင်ပြောနေရမယ်လို့ထင်မှမဟုတ်ပဲလို့တောင်းပြောလိုက်ပြီကွအဲ့ဒီခါမှာပတ်တကဒုက္ခပါပဲလို့ညင်ညူတယ်ဘာဒုက္ခလဲမောင်လေးကြီးခင်မမကမင်းရဲ့မေဆွေမဟုတ်ဘူးလားဟုတ်ပါတယ်ဒါပေမဲ့ဒီမိမကတိတ်ဆိုတာမမရင်သူလည်းအခြေအနေနဲ့မင်းမတရားပါကွယ်မင်းပြောသလိုရှုံမယ်မထင်ပါဘူးတချို့ကပျော်ပြီးနေတတ်တယ်ကွအဲ့တော့ကအခက်ခက်မှတတ်တယ်ကွဒီလိုနဲ့ခင်မမကညာနေတို့တွေရဲ့ဘဝင်ကြီးမှာစတင်တဲ့ခေါ်တဲ့ညာနေတွေကခင်မမတို့ဒီတန်ခံတကံမှာအဲ့ရနေရများစီစဉ်ပေးတယ်မကေမမလွတ်လွတ်လပ်လပ်နေတော့တောင်းတော့ကတော့နားညိုကောင်းနေရပါတယ်ခင်ကတဲ့အောင်ပေါ်တပါတယ်ပေးတဲ့ခါမှာညာနေတဲ့ကအောက်တဲ့ကိုဆက်သွားတယ်ခင်မမလည်း၎င်းရဲ့ပစ္စည်းများနေရာချပြီးအောက်တဲ့ကိုခမရီစားနေစင်တဲ့ခါမှာဘတ်ထွေနဲ့လေကားမှဆုံနေဘတ်ထွေရင်ညာကြရင်ခင်းစီကိုဆောင်းတော့ကုမလာဖို့တောင်းမှပါတယ်ကြာမှုပါတဲ့မျက်နှာပြေးနေပြောတဲ့ခါမှာဘတ်ထွေကဒေါသထွက်တယ်ဒေါသပြေအောင်မကဘတ်ထွေစိတ်ထဲမှာခင်မမရောက်လာခြင်းကတစုံတရာဖြစ်တော့မယ်လို့ထင်နေခင်မမကရေချိုးကန်းစီကိုလေးလေးချောချောနဲ့သွားတယ်။ညာနေနေမှာမိမိကိုယ်တိုင်ကရိုးသားသူဖြစ်တဲ့လျောက်ခင်မမကလည်းမိမိလိုပင်ဖြစ်မယ်လို့ယုံကြည်တဲ့ခါမှာအိမ်မှာစိတ်တန်းကြထားခဲ့ပြီးဘွေးရောက်သွားတယ်။ခင်မမကရေချိုးကန်းထွက်လာပြီးဒီလိုအမွေးနားလာများလိမ့်ကျပြီးပုံမာများဝေးလိရှိတဲ့ဘလောက်ကောခါတို့အင်ဒီကလေးကိုဝယ်ပြီးဘတ်စီလာတယ်ဘလို့လဲဘတ်ရက်အနှွယ်မရှိလို့ပြင်းနေပြီလားအနှွယ်မရှိလေခင်ရှိတာပဲကွယ်ဘတ်ရက်ကတစုံတရာပြန်မပြောပဲခင်မမကောမျက်စောင်းနေကြည့်တယ်ခတ်တယ်ခတ်တယ်ခင်စိတ်ဟာတိတ်ပြီးခတ်တယ်မရနိုင်တော့ကမှလိုချင်မိတာကောခင်လေဘတ်ရက်ကမရနိုင်မှသိတယ်ဒါပေမဲ့သိတာဟာတခြားခံစားရတာဟာတခြားဖြစ်နေတယ်ဒီမှာခင်မမကျုံမိမမရှိတော့ကျုပ်ကဒီလိုစကားတွေမပြောနဲ့ဒီတသက်မှကျုံဟာကျုံမိမပေါ်တစ္ဆာပေါ့ပြီတခြားမိမကိုဆက်ရောက်မဲ့လူစားမဟုတ်ဘူးဗျခင်မမကပတ်တွေကိုဂိူနာတတဲ့မျက်နှာသားနဲ့ကြည့်တယ်တနာစရာကောင်းပါတယ်ပတ်တွေတည်းလဲတစ္ဆာကြည့်ပါလားတကယ်တော့ပတ်တွေဟာဘာမှမသိချပါလားကျုပ်ကဘာလို့သိရမှာလဲမသိဘူးဆိုရင်တော့ပြောရတော့မှာပေါ့အနှွယ်ဟာအစောစောရရာကောင်းနေမိကလေးပါတခုပဲရှိတယ်မော်လမြတ်လက်မှုတန်းကမင်းမောင်ဆိုတဲ့လူတောင်နဲ့ကိစ္စသာမရှိခဲ့ရင်ချောက်ပြခင်မဟုတ်ဘူးခုနှစ်ပြတောင်ကင်းနေမိကလေးပဲဒါပေမဲ့မင်းမောင်ဆိုတဲ့လူနဲ့ဖြစ်ပြခဲ့တဲ့ဖြစ်ပြနေစေဖြစ်တဲ့နောက်လေဖြစ်ပြအောင်မယ်ကိစ္စကအနှွယ်ရဲ့ထူးဆင်းတဲ့သင်းလုံးပေါ်ကအမဲကွက်ပဲဘတ်ထွေအဲ့ဒီခါမှာဘတ်ထွေကမိမိကိုမော်လမြအိမ်မှာချောက်ထဲထားခဲ့ပြီးညာနေတဲ့တယောက်လက်မှုဓာတ်ပတ်စီသွားခဲ့ပုံမိုးချက်တစ်ခေါက်မှပြန်လာခဲ့ပုံတော့ကိုပြန်တွေးမိတဲ့ခါမှာငိုင်ငိုင်ကြီးဖြစ်သွားတယ်ဘတ်ထွေရဲ့မူကတက်တော်လာမြင်တဲ့ခါမှာခင်မမကမိမိရဲ့မြချက်ဆိုင်ဝင်သွားပြီဖြစ်ကြောင်းချိန်မိတဲ့ခါမှာချိန်ပြီးပြောင်းနေဘတ်ထွေကခင်မမနဲ့ဆက်လက်ပြီးမပြောဆိုတော့ဘဲအခန်းထဲဝင်ပြီးဂရင်တက်မှာပတ်လက်လမ်းပြီးခင်မမပြောတာဟုတ်နေပြီလားလို့စဉ်းစားတယ်ညနေပိုင်းရောက်တဲ့ခါမှာညာနေနဲ့ပြန်လာတယ်ညာနေနဲ့က
ခေးရောက်မဆိုင်ခေးသွားရင်တော့တေးတက်တက်လုံးပြင်ဆင်နေခါမှာခင်မမကနွေရေရှိတော့ပါနဲ့ဘဲကိုခေးတော့မှာလဲမော်လမဲကိုသွားမယ်မခင်မမရဲ့ကျွန်တော်လည်းလိုက်ရမှာလားပတ်တက်ကမေးတဲ့ခါမှာညာနေနေကပတ်ထရစ်မလိုက်ပါနဲ့ခွင်မမတယောက်တည်းသွားမယ်အဲ့ဒီခါမှာမခင်မမကပတ်ထရစ်ကိုမင်းကိုပြတယ်မမတယောက်တည်းဘယ်ဖြစ်မလဲကျွန်တော်ပါလိုက်ရမှာပေါ့အိုကေမမတယောက်တည်းသွားရမယ့်ကိစ္စမဟုတ်မောင်လေးကိုမခေါ်တာညာမချခင်မှာညာနေနေလေတီတဲ့တော်ဆွဲပြီခင်မမနဲ့ဘတ်တတို့ကိုနှုတ်ဆက်ပြီးဘူတာကိုတော်တော်တယ်ညာနေနေထွက်သွားတဲ့ခါမှာခင်မမကဘတ်တကိုလက်ညှိုးကလေးကိုကြည့်ဆန်ချီလှုပ်တယ်ကေယောကေယောချက်ပါတယ်ကောင်းလေးတယောက်မလိုက်ရတော့ဘူးကေတွေ့ပြီလားမောင်ပထရိန်မင်းရဲ့အချော်တဲ့အချစ်တော်ဒဲမြမြချဲညာနေနေတယောက်မင်းမောင်စီကိုသွားပြီမင်းမသိမချင်းမထားငေကားချဲအနှစ်တရာမမေ့တာလေခွာကဲနားလေပြီလားကုတ်ကောတဖတ်တချင်တဲ့ခင်ကိုတော့ဖုတ်လိုက်တဲ့ငါပြိရှိတယ်လို့တောင်မအောင်မေးဘူးမင်းနဲ့တည်းလေမင်းမောင်နဲ့တည်းလေပျော်တော့ဆက်နေတဲ့ညာနေတွေကိုတော့မင်းကတန်တန်ဆွဲဖြစ်နေရပဲဘတ်တွေတာလိုက်ကြည့်မယ်ဆိုရင်ခင်ကလိုက်တော့ပြချင်သေးတယ်အဲ့ဒီကမှဘတ်တွေကစပွဲဝန်ကိုလက်သေးနဲ့ထိုးတယ်သူ့ဟာတော့ဘာပဲဖြစ်ဖြစ်ခမရဘူတပြားမှမပါဘူးခမရအနေသာကြည့်ပါစေတနာကိုဝေဒနာလို့အောင်မြင်ရင်မားမှာပေါ့ဘတ်တွေရဲ့ဘတ်တွေကနောက်တနေ့နဲ့ဆော်တော်မှာကီလီလန်းကိုသွားပြီးမော်လမြစီကိုထမ်းမဲ့ကုံကောင်းဆောင်ဆန်းပြီးလိုက်ပါလာခဲ့တယ်ဘတ်တွေအချံကခင်မမပြောတဲ့အတိုင်းမြောင်နေနေကမင်းမောင်နဲ့ညီစောနေခြင်းစီမရှိဒဲစစိတ်ဆောင်တဲ့ဖြစ်တဲ့မြောင်နေနေမှာလဲမော်လမန်ကိုရောင်းလင်ရောက်ချင်းလက်မှုထမ်းမှရှိတဲ့မင်းမောင်ရဲ့အိမ်ကိုသွားတယ်မင်းမောင်ကမြောင်နေနေကိုမြင်တဲ့ခါမှာအလုံးဝသာသွားတယ်ဝါသာလိုက်တာအမေလဲကန်နာဘက်ကိုသွားနေတော့နေရောက်လာတာဆိုတော့လွတ်လွတ်လပ်လပ်ပြောရတာပေါ့မြားရှင်ကိုပြန်တွေ့ပြီအေးအဲ့ဒါဘလို့ဖြစ်လဲပြောစမ်းပါဦးအေးအဲ့ကိစ္စပြောဖို့ခေါ်တာပဲမြားရှင်ဟာဇက်ဖွဲနဲ့ပါသွားတယ်ဆိုရလဲမှန်တယ်ဒါပေမဲ့သူ့လိုက်သွားတဲ့ဇက်ဖွဲကဘကိုးပါဇက်ကောင်ခွဲတယ်ဇက်ကောင်ခွဲတယ်ဆိုတာဘာဖြစ်တာလဲဟဲ့ဇက်ကောင်ခွဲတယ်ဆိုတာဇက်ဖွဲကြီးပြုတ်သွားတာပေါ့ဟဲ့ဇက်ထဲမှာပါတဲ့ဇက်သမားတွေလည်းကိုရရကိုပြန်ချရတာပေါ့မြားရှင်ကတော့အိမ်ကတပြားဆိုတော့ဘေကူတော်လို့တော့ရမှန်မသိဖြစ်နေတဲ့ခါမှာမိမိုက်တယောက်ခေါ်ပြီးတတိသားတယောက်ခြေတော်တင်ဖို့အခန်းပိတ်ပြလိုက်တယ်ဆိုပါတော့မိမောင်ကပြောတဲ့ခါမှာညာနေနေကတနာစရာဟင်းညာချင်းတယောက်ရေတိမ်နေတာပေါ့အေးအဲ့ဒီကိစ္စတက်ဇိုးရီကိစ္စရှိတယ်ညာချင်းကတတိသားကမင်းငယ်ဖြစ်နေအဲ့ဒီမိမကြီးအိမ်မှာပဲထားတယ်တလားတခါဆိုလို့တော့သူ့ယောက်ျားကလာတယ်ဆိုတာပြောပါတယ်မင်းမောင်ကပြောပင်ပြောတော်လဲချက်တဲ့ခါမှာမျက်နှာတစ်ခုလုံးနေမြန်နေအေးပြောပါအောင်အဲ့ဒီတော့ဘာဖြစ်လဲမြားရှင်ယောက်ျားလာတဲ့နေ့တနေ့မှာသူ့ယောက်ျားကအရက်ဝယ်ပေးရမယ်ဆိုလို့မြားရှင်ကဗကုံးမူတာနာမှာအရက်သွားဝယ်ခဲ့တယ်အိမ်လေးရောက်ရောသူ့ယောက်ျားလည်းမရှိဘူးမိမကြီးလည်းတင်းနေရာတွေ့ရနဲ့သူလဲကြောက်ပြီးအိမ်ပေါ်ကတခါလေးထပ်ပြေးတာပဲဘလိကလည်းမိမကြီးကတည်းကသူ့ဝဲဆိုပြီးလိုက်တော့တာပဲအမှန်ကတော့မြားချင်ဟာသူ့ယောက်ျားနေရဲလိမ့်စားကိုလည်းသိတာမဟုတ်ဘူးငါတင်တော့သူ့ယောက်ျားသူ့ကိုပြောထားတဲ့နာမည်ကလည်းနာမည်ရင်ဟုတ်မှာမဟုတ်ဘူးဘာပဲဖြစ်ဖြစ်ပလိကမြားချင်ကိုတွေ့ရင်တော့မြားချင်ဟာလူသွတ်မှုအတွက်ဇက်တိုက်ထရာမှာသိချနေပြီမိမောင်ကပြောတဲ့ခါမှာအခုမြားချင်ဘယ်မှာလဲအခုလောလောဆယ်မှာကျိုးပူလို့အိမ်မှာဝတ်ထားရတယ်။နေနေတိုင်းမိမိမတခုခုဆက်လုပ်လာမှာပဲ။အမှန်ကတော့မြားရှိရဲ့ယောက်ျားတို့ရင်ဒီကိစ္စပြီးသွားတာပဲ။ညာနေနေကိုပြောတဲ့ခါမှာမင်းမောင်ကဒါတော့တာပေါ့ဟဲ့။မြားရှိကိုယ်တိုင်ကသူ့ယောက်ျားဟာကိုသိအောင်ဆိုတာလွယ်ပြီးဘာတခုမှမဲမဲရရပြောနိုင်တာမှမဟုတ်ပဲ။တည်တော်တဲ့မိမကြီးဆိုတာကလည်းအဲ့ဒီလိုမိန်းကလေးတွေကိုဖျားအောင်ပြစီနေတဲ့မင်းမလဲမင်းမလျှောက်ချင်းမြားရှိယောက်ျားဆိုတာကလည်းခရရရပြောရရင်တ
တလားတခါညာဘက်ရောက်လာပြီးများရှင်းတဲ့အိမ်တော်မဟုတ်လားအိမ်ကြီးချင်းကတော့ဒီကောင်းကိုမြင်ဘူးကြတာမဟုတ်ဘူးအတိလို့ပြောပြီးမင်းမောင်ကငုံငွေကြီးဖြစ်သွားတယ်အားမငယ်ပါနဲ့မင်းမောင်ရဲ့အားတရားလုံးရှိတာပဲညာနေတဲ့ကအားပေးစကားပြောတယ်အဲ့ဒီနေကစားပြီးညာနေတဲ့မင်းမောင်တို့ကများရှင်းထွက်ခေါင်းညှိဆိုင်ပြီးတိုင်မလိုက်တပူပူတက်တက်သွားလိုက်နဲ့ချိန်ရှုံနေခဲ့တယ်ပထကလေးမော်လမြိုင်ကိုရောက်ရှိလာပြီးကလားသမင်းဆိုင်မှာဒဲကုတ်ပြီးညာနေနေရဲ့အရေးချေဆောင်ချီတယ်။တညမှာမော်လမြိုင်အိမ်ကြီးရဲ့နေမှာရှိတဲ့ချုံမော်လေးတစ်ခုထဲမှာချင်းကိုင်ချင်းတောင်ခံပြီးညာနေနေရဲ့အရေးချေချောင်းမောင်းကြည့်စုတဲ့ခါမှာမဲမောင်ကခြံနီးကိုမယောင်မလဲရောက်လာပြီးလမ်းနေသမီးကိုဖွင့်ညပွဲကြီးလုပ်ပြီးညာနေနေကိုချက်ပြတဲ့ခါမှာညာနေနေကဆင်းပြီးချက်တော့ဝင်နေပြီးတဲ့ခါမှာမင်းမောင်နဲ့မြောင်နေတဲ့သူကအိတ်ကြီးတွင်းကိုခတ်တော့ဝင်သွားတာမြင်တွေ့ရတဲ့ခါမှာဘတ်ကအသာများတဆက်ဆက်တုံနေတော့မရိုင်းလိုက်တဲ့မိမအဲ့ဒီလိုပြောပြီးပြန်ခဲ့တယ်အမှန်ဆက်ဆက်မြောင်နေတဲ့မင်းမောင်တို့ကမြားရှင်နောက်ကိုလိုင်းလန်ဆုံဆက်လဲရှိတဲ့ပလီများအနေနဲ့မသိစစ်စရာအတွက်ဒီလိုလေးဝဲဆုံဆက်တာချင်းဖြစ်တယ်ဘတ်ကမြောင်နေတဲ့မင်းမောင်ကိုလုံးဝအထင်လွဲသွားတဲ့ခါမှာရန်ကုန်ကိုပြန်လာတယ်။ရန်ကုန်ရောက်တဲ့ခါမှာဘိုးအင်ကြီးမှခင်မမကိုတွေ့ရတယ်။ဘလို့လဲကုရွှေဘက်ထွေခင်ပြောတဲ့အတိုင်းမြင်ခဲ့ရမလား။ဘတ်ကမတိချေချုံပြောပြီးအိမ်ပေါ်တက်တယ်။အဲ့ဒီလိုတက်တဲ့ခါမှာမင်းမကြတောင်းနေဆုံးနေ။အောင်မလေးတော့တေးတလုံးနဲ့ဘယ်ကနိုင်လှည့်ပြီးပြန်လာတာလဲ။မင်းနဲ့မရှိရင်မင်းကလည်းတခါတည်းပျောက်သွားတာချီပဲ။အိမ်မှာကမိန်းမသားလေးချီပဲနည်းနည်းလေးမှမသိတတ်ဘူးအိမ်တန်းရလူကပြားတဲ့အတော့ကိုမဝင်ဘူးခမရမိန်းမဖြစ်အောင်လုပ်နေရပဲခမရယောက်ျားမဟုတ်ဘူးလားဒီမှာချုပ်ပြောမယ်ချုပ်ဟာချုပ်ဘယ်ကိုသွားသွားခမရဘာမှပြောဝင်မရှိဘူးဘတ်ကပြောတဲ့ခါမှာမိန်းမချတော်ကအသားများတော့ပြီးဒေါသထွက်လာတယ်သူများနေနေတယ်ဆိုတာအလိုက်သိရတယ်ဟဲ့အဲ့ဒါကကျုပ်ကပြောမှမိမ့်ချခြင်းဒီဟာကျုပ်အိမ်ပြခမရကကျုပ်ရင်မှလာပြီးနေရတာဆိုတာမေးတော်ပြီထင်တယ်ဒီမှာမိမ့်ချခြင်းမျက်နှာကိုလက်သေးနဲ့အထုံးမခတ်ခြင်းဆက်ပြီးမပြောနဲ့အတိလို့ပြောပြီးအပေါ်တက်သွားတယ်အပေါ်တက်ရောက်တဲ့ခါမှာအခန်းထဲဝင်ပြီးကတင်းပေါ်မှာခြေပြလက်ပြထိုင်နေခင်မမလည်းအပေါ်တက်လာပြီးဘတ်တွေကနေဝင်ပြီးဘတ်တွေရဲ့နေမှာခရီးရဝင်လိုက်တယ်ဘတ်ထွေအဲ့ဒီလိုပြန်ပြောတော့ခင်တော့တိတ်တဖို့ကြတာပဲသူကဘတ်ထွေကိုတိတ်ပြီးနေတာဘတ်ထွေကရမှာပြောလိုက်တာဆိုတာခမိန်တာခိုးစားနေတဲ့ကောင်ညံ့နေတဲ့ကောင်မျိုးမစစ်တဲ့ကောင်နဲ့ဆုံနေရပဲခင်လေဘတ်ထွေတို့တိတ်ပြီးမခတ်ချင်ပြင်မိတာပဲခင်ကိုချက်လိုက်စမ်းပါဘတ်ထွေရဲ့သူတက်တော့အောင်ထားပြချင်ပါတယ်အဲ့ချိန်မှာပေါ်လိုက်မယ်မြို့မှာရှိတဲ့ကလားရှင်းနေအိမ်ပါလေကလားရှင်းနေနဲ့ရာဇဝဲဟိုဆင်မတို့ကညာနေတဲ့ကိုအောက်ပါတိုင်းပြောဆိုနေကြတယ်ဒီမှာညာနေနေချုပ်ရောဟောဒီရာဇဝဲအမေရောမျက်စိနဲ့မြင်ကြတာပါညာနေတဲ့ယောက်ျားဟာတော်တော်ကိုစိတ်ဆာမချေလို့ပါကလားရှင်းနေကဘတ်ထွေနဲ့ခင်မမတို့မော်လမြိုင်အိမ်ကြီးမှာတွေ့ခဲ့ရတဲ့အဖြစ်အပျက်ကိုပြောပြတယ်ရှင်းနေပြောတာအမှန်ပဲလားရာဆွေးအုပ်မင်းညာနေတွေကရာဆွေးအုပ်စိန်မောင်ဘက်ကိုလဲပြီးမိတယ်မှန်တာပေါ့ဗျာကျုပ်ပါပါလာပဲညာနေတွေကဘတ်တွေကိုစိတ်ပြက်ကြီးပြတ်သွားတယ်မိမိကခေါင်းပါလျက်မိမိပေါ်ယခုလုံးတစ္ဆာဖောက်ရဲ့လေချင်းလို့တွေးမိတဲ့ခါမှာရုံးဝဲကြပြီးငိုကြွေးတယ်ဒီကိစ္စကိုဒီလိုနဲ့ဘီးလို့မဖြစ်ဘူးဘတ်တွေနဲ့ပြက်ပြက်သားသားပြောမှဖြစ်မယ်ရန်ကုန်ဘုံရင်ကြီးမှာလေခင်မမကဘတ်ထွေကိုအမျိုးမျိုးပုံပုံနိုးနေနေတယ်။ဘာပဲဖြစ်ဖြစ်လေခင်ကတော့ဘတ်ထွေဘက်ကရှိမှာပါပဲ။ကမ္ဘာလောကကြီးကတစ်ဖက်ဘတ်ထွေကတစ်ဖက်ရန်ဖြစ်ရင်လေခင်ကဘတ်ထွေဘက်မှာလိုက်မှာပါ။တကယ်ပဲလားလို့ဘတ်ထွေကမိတဲ့ခါမှာခင်မမကတကယ်ပြောနေရပါဘတ်ထွေရဲ့အခုပဲခင်တို့ထွက်သွားရအောင်။အခုမတော်သေးဘူး။သူကိုဆောင်အောင်မေးဘတ်ထွေကညာနေနေကို
မမနဲ့လခေါ်ရမှာသူ့လို့နာသားသုံးတဲ့ခါမှာခင်မမတတိပြုံမိတယ်ထားကြောင့်ဘတ်တွေရင်ထဲမှာမြောင်းနေတဲ့ကိုဒစိမ့်ပြပြသဘောထားပြီလို့သိရတယ်ဒီလိုလုပ်လေသူကတော့သူ့ကိုဆောင်အောင်မင်းသူနဲ့တွေ့ပြီးပြောပြီးဆိုပြီးမှထွက်ချင်တယ်ခင်မျက်နှာပေါ်ပါတယ်ဘတ်တွေရင်ခင်ကဒီကနေပဲထွက်နေမင်းဘတ်တွေကအနှွေနဲ့ပြောဆိုပြီးရင်လိုက်ခဲ့ပါသူကဖယ်တော့ပြန်လာမှာမို့လေဘတ်တွေကမိတဲ့ခါမှာခင်မမကမနှက်ပြညာနေပြန်ရောက်မဲ့ကြောင်းဘွေးရုံကိုအချောင်ချတယ်တဲ့လူကြောင့်တယောက်ဒီကိုဝင်လာတယ်လေအဲ့တော့ဘတ်ထွန်းနဲ့နေတို့မနှက်ပြညာနေမှာရှင်းကြလင်ကြရုံပေါ့ဘယ်မှာတွေ့ကြမှာလဲဘတ်ထွန်းကမိတဲ့ခါမှာခင်မမကစိုးလေးပြာနာကစောင့်နေခင်လာခင်မင်းအဲ့ဒီလိုပြောပြီးဘတ်ထွန်းရဲ့ပါကောခင်မမကရှုခနဲ့နေပြီးအခန်းတော့ကနေထွက်သွားတယ်တိတ်မကြခင်မခင်မမက၎င်းရဲ့တလားလေးကိုဆွဲပြီးမင်းမကြတော့အောင်လို့ဆက်ပြီးထထားတယ်ဘတ်တွေကကလေးပေါ်မှာပက်လက်လန်ပြီးနဖိုးပေါ်လက်တင်ပြီးရှေ့ရီကိုဒေးတော့နေမိတယ်နောက်တနေ့မှာတော့ညနေပိုင်းကိုရောက်တဲ့ခါမှာအော်လမ်းမြိုင်ရထားဆိုင်ချိန်မှာတော့မင်းမကြတော့ကဘတ်တွေကဟဲ့ဘူတော်ကသွားပြီးကြိုလေမင်းတွေပါလာမင်းဘတ်တွေကမကြားပြောပြီးစီးကရက်မိခိုများအပေါ်မော်တော်တယ်အာပြောနေရကြလားဒီမာရီလိုခက်ဝဲဝဲသွားနေစမ်းအလိုလေတော့သူ့ကိုကြောက်ရအောင်မလို့ပဲမင်းပြတော်ကပြောပြီးမိဖို့တယ်ဝင်သွားတယ်အမတ်ဆက်ဆက်အဖေမင်းပြတော်ကဘတ်တွေကိုကြောက်အောင်သွားတယ်ညနေမိတော်ချိန်လာမှခြံရှိမှမော်တော်ကရက်တန်အောင်ရတဲ့ခါမှခြံဝါမှခေါင်းလုံးမြည်တယ်ခေါင်းလုံးလေးမှအဆက်မပြတ်မြည်တယ်ဘတ်တွေကခေါင်းလုံးနဲ့ကြပါလေကမတဖဲပြေးပြီးတိုင်နေတယ်မင်းပြတော်နဲ့ဆိုင်ကြီးကမိဖို့တွေကပြေးထွက်လာကြပြီမင်းပြတော်ကဘတ်တွေကိုကြည်စမ်းကြည်စမ်းထိုင်နေလိုက်တာမိမိချင်းဟိုမှာခေါင်းလောက်ခေါင်းနေတာမကြဘူးလားမင်းနေပြန်လာပြီမြောင်နေတဲ့ခါဆိုင်ကြီးကိုကြည့်တယ်ဘတ်တွေရောလုံးမေးတယ်ရှိပါလေမမဆိုင်ကြီးကပြောတဲ့ခါမှာဘိုးတော်လာပြီမချိုတာတော့ထားပါတော့ခြံဝါးအောင်တော့ထပ်ပြီးမချိုပါလားစိတ်တဲကနေအောင်းမိပြီးဝါနေစွာနဲ့ခြံဝါးကနေပြီးဘိုအင်ကြီးစီကိုချိတ်ပြလက်ပြချောက်လာတယ်။အင်ကြီးကိုရောက်တဲ့ခါမှာစူပါပေါ်မှာထိုင်လျက်ရှိတဲ့ဗတ်တစ်ကိုတွေ့တဲ့ခါမှာမြောင်နေတွေကစိတ်ဆိုးသွားတယ်။ကြည်စံမင်းကဒီမှာတိုင်နေရပဲအချိုးပါတော့မရပါလား။အဲ့ဒီခါမှာမင်းကြတော်ကကျုပ်လည်းပြောပါတဲ့တော့အနှွေသားနဲ့လာပါပြီ။ဘူတော်ကိုတွားချိုပါလို့ချုပ်ကိုယ်တော်ရိုင်းမလို့တော့မလို့လုံသေးတယ်တော့အခုလေအနှွေချောင်းဝါမှရောင်းနေတာသိရတာနဲ့တကားတော်မပွင့်မဲထိုင်နေတယ်တော်တော်ချိန်ပြတ်နေရပေါ့ဘတ်ထွေကျုပ်ချိန်ပြတ်တာအိမ်မှာထိုင်နေတာခဏချိန်ပြတ်တာကမင်းမောင်ကညာလူကြီးတိမ်မလာပြီးလက်နဲ့တမီလေးအချက်ပြတယ်ခမားကဆင်ပြီးတကားပွင့်ပြတယ်ငယ်လေးနဲ့ဖြစ်တဲ့မင်းမောင်နဲ့နှစ်ပါးသွားကြတယ်ဘာပြောချင်လဲတော်များနေတွင်ပထွေကမတ်တရက်ပြီးခါတော့ပြီးညာနေနေမြတာကိုစဉ်းစားကြည့်ပြီးပြောတယ်။ညာနေနေကပထွေထံမှမမြော်လင်းတဲ့စကားတန်းကြားတဲ့ခါမှာတုံ့လောက်သွားတယ်။ပထွေငါတို့မှဒီလိုမျိုးရမရှိဘူး။မျိုးရရှိမရှိကြုံမသိဘူး။ခမလင်းငင်နေတာကိုကျုံမျက်စိနဲ့မြင်နေ။နင်းသာငါ့ကိုတစားပေါက်ပြီးခင်မမနဲ့ဝလမြိုင်အင်ကြီးမှအိတ်ခဲကြတာ။ကလားရှိတဲ့ကြီးနဲ့ရသွေအုပ်ကငါ့ကိုပြောလိုက်တယ်။နင်းပါငင်းနေသေးလေ။ပြီးတဲ့ခါမှညာနေတဲ့ကအိမ်သွင်းပတ်စီကိုကြည့်တယ်။ခင်မမဆိုတဲ့ခါမှဘယ်ရောက်သွားပြီလဲ။မသိပါဘူးတော့။ငင်းမရှိရင်တော့သူတို့နှစ်ယောက်တပူးတက်တက်တက်နဲ့တွတ်တွတ်ထုံနေတာပဲ။မနေ့ကပဲတေးတက်တာလေးဆွဲပြီးထွက်သွားတယ်။မင်းမရတော့ကပြောတဲ့ခါမှညာနေတဲ့ကဘတ်တွေဘက်ကိုကြည့်တယ်။ငါကခေါင်းမလေးရပေါလေးပေါပြန်သေးတယ်။ငေါ့ကလည်းလင်းငင်းနေတလေပေါလေးနဲ့မှုချိုးမြချိုးပြောတယ်။နင်းလူကောင်နဲ့ဒီတသက်မဟုတ်ဘူး။တန်တရားမှမတွေ့ချင်ဘူး။နင်းမျက်နှာကိုမမြင်ချင်ဘူး။နင်းခုအားရနေကတော့တော်ပါ။အဲ့ဒီလိုပြောပြီးမျက်နှာကိုလဝါနဲ့အုပ်ပင်ကိုတည်းဘတ်တွေကဘယ်ပြောမှပြောနေ။တစ္ဆာမရှိတဲ့မိမနဲ့ကျုပ်ကလည်းတစ္ဆက်ကတောင်မနေချင်ဘူး။နင်းငါးရင်ကအခုတော်တော်ပါ။
နဲမဆော်သာရှိရင်ငါအိတ်အရေးကိုတောင်မနဲမနဲ့မြောင်းနေတဲ့ကငိုတပါကြီးနဲ့ကြားမတကောင်လို့ဟဲဟုတ်တယ်သွားမှာပါခမရနဲ့တိတိဆိုင်ဆိုင်ပြောချင်လို့ဆောင်နေတာအဲ့ဒီလိုပြောပြီးအိမ်ကြီးကနေထွက်သွားတယ်ခြံဝောက်ရောက်တဲ့ခါမှာဘတ်ကဘိုးရင်ကြီးကိုတချက်ကြည့်တယ်နေငါအိမ်ကအခုတက်သွားပါဆိုတဲ့ညာနေတဲ့စကားကိုကြားအောင်မိတယ်ဒီအိမ်ကြီးဟာသူ့ရင်ဆိုပါလားအမှန်ကတော့ငါအဖေမစ္စတာဖော်တာစောက်ခဲ့တဲ့အိမ်ကြီးပဲပြီးတော့ငါ့အမေဒေါ်မကလေးကြီးကဆက်ပြီးပိုင်ခဲ့တယ်ငါလက်ထက်ကြမှာပဲဒီအိမ်ကြီးဟာသူတို့အိမ်ဖြစ်တော်ရပါလားတင်ညင်းနေတာပါလားညာနေတွေပြောလိုက်ပေါ်ဟာလေမခံချင်စရာကောင်းလိုက်တာသူဟာလေလင်ငင်နေသေးနေငါ့အိမ်ကအခုထွက်သွားတဲ့နေလိုက်သေးတယ်အဲ့ဒီလိုပြောပြီးဘတ်ကဘိုးအိမ်ကြီးကိုရခင်ကမမောတတရမရှိတော့လေယခုလိုနေချခဲ့ရတဲ့ခါမှာနှင်မျိုးတို့လိုဖြစ်လာတယ်။ဒါပေမဲ့ဦးကောင်းကစကနေလဲပြီးခြံတကောက်တော်ပြီးထွက်လာခဲ့တယ်။ခြံတကောက်ကဒုံးပွင့်တဲ့ခါမှာလူကောခေါင်းလောင်းကိုတိုက်မိတဲ့ခါပါခေါင်းလောင်းကကလောင်ကလောင်မိတော်တယ်။အဲ့ဒီခါမှာဘတ်ထွက်ကမိခင်တော်မှာခရကြီးအပြင်ကပြလာတဲ့ခါတိုင်းအဲ့ဒီလိုခေါင်းလောင်းနဲ့ချက်လောက်ပေါ်ကိုတတိယလာမိတယ်။ဒါပြင်အဲ့ဒီခေါင်းလောင်းကိုလည်းမိခင်ကြီးရဲ့စကားချက်ရမိမိကိုယ်တိုင်းတဆင်ခရပုံကိုတတိယမိတယ်အိမ်ကြီးဟာငါအိမ်ပဲခေါင်းလောင်းကလည်းငါတက်ထားတဲ့ခေါင်းလောင်းပဲအခုတော့သူတို့အိမ်ကြီးဖြစ်သွားပြီငါ့ဟိုတောင်နေချနေပါလားအဲ့ဒီလိုတွေ့ပြီခေါင်းလောင်းကိုင်ပြီးအဆက်မပြတ်လုံရနေကလောင်ကလောင်ဟူတဲ့အတန်တို့မှာအဆက်မပြတ်ထွက်ပေါ်လာတယ်ဘတ်ကခြံထင်းကတပြီးဘိုးအိမ်ကြီးကိုအပိပိုင်ကြောက်ခိုင်ပြီးလမ်းမထွေတဲ့ဘတ်စကောက်စီပြီးရန်ကုန်ဘက်ကိုလိုက်ပါလာခဲ့တယ်။အဲ့ဒီအိမ်ကြီးတွေမှာညာနေတဲ့ကရှက်ချင်းဒေါသဖြစ်ချင်းချီကွဲဝန်းနေခြင်းတို့ကြောင့်လူလိမ့်ပြီးငိုကြွေးနေခဲ့တယ်။ဘတ်ထွေကဘတ်စကောက်နဲ့လိုက်ပါလာတဲ့ခါမှာဘတ်စကောက်ကလက်တလမ်းမှာဂိတ်ဆုံးတဲ့ခါမှာစိန်ပြီးစူးလိပြားဘက်ချီချင်းချောက်ခဲ့တယ်။စူးလိပြားရောက်တဲ့ခါမှာဖျောက်ဖို့ပြီးစူးလိပြားလန်မောဘက်ကိုဆင်ပြီးမောကမှာခင်မမကိုစောင့်မောင်းနေမိတယ်။ညာရှင်းနိုင်ကြောကြောလောက်မှာ၎င်းရှိကိုအော်စိန်ကားနဲ့စီရတဲ့ခါမှာခြေတဲ့ခါမှာခေါင်းမောင်းသူမှာခင်မမဖြစ်ကြောင်းတွေ့ခါမှာဘတ်ထွေကဝမ်းသာသွားတယ်။ခင်လူခေါ်တယ်။စူသမ်းမအောင်ဘတ်ထွေနှွေနဲ့ပြက်ပြက်သားသားဖြစ်ခဲ့ပြီလား။ဖြစ်ခဲ့ပါပြီ။ကျုပ်လည်းမညာမသာပြောပြခဲ့တယ်။ပြီးတော့ဆင်းလာခဲ့ရပဲခင်မမကစီကလက်လေးကိုထောက်တော့ပြီးအခါမှာဘတ်ထွက်ကိုကြည့်တယ်ဒီလိုဆိုတော့လေခေါင်းတာပေါ့ဘတ်ထွက်ကခင်မမရဲ့ဘေးကောင်မှာဝယ်ထိုင်ရအတွက်ဓာချေကိုကိုပတ်ပြီးသွားမယ်လို့တဲ့ခါမှာခင်မမကဘတ်ထွက်ဓာအပေကိုလေဓာဘောတမလို့လေရှင်းကိုဘသူကဓာဘောတခိုင်လို့လေဟာခင်ကလေအရေးတဲ့နောင်းမနေပါနဲ့နောင်းနေရမဟုတ်ဘူးအတိပြောင်းနေတာခင်ကလည်းဘလို့ဖြစ်တာလဲဘတ်တကမိတဲ့ခါမှာဘလို့ဖြစ်ရမလဲတစ်လို့အလုံးမရှိကိုင်းမရှိဘုံမဟုတ်မြမမဟုတ်လူသားမျိုးကိုညာနေနေတာနွားကြခံပြီးလင်လုံးမှာခင်မမတို့ကဝေသိကဲအခုချိန်ဟာလမ်းပေါ်ရောက်သွားပြီငန်းငယ်ပြပြနဲ့လမ်းပေါ်မှာခြောက်သွားနေပြီတော့အဲ့ဒီလိုပြောပြီးခေါင်းကိုမောင်းတက်သွားတယ်ခင်မမရဲ့ခါလေးကဘန္ဒူလာပဒံဒီမှာတွားပြရတဲ့အဲ့ခါမှလူတယောက်ကကားတကားဝင်ပြီးခင်မမလေးဝင်တိုင်းနေဘလို့လဲလို့အဲ့လူကမိတယ်ထားခဲ့ပြီလေကိုကိုရင်တနာတော့တနာစရာပါပဲကိုကိုရင်ခင်မမကပြောတဲ့ခါမှအဲ့လူကညာနေနေလေတခုလဲပြသွားပြီဒီကောင်လေလမ်းပေါ်ရောက်ပြီတိတ်ပြီးတော့တဲ့ခင်မင်းအဲ့လူကခင်မမကိုနမ်းနေခင်မမရဲ့ကျေတာများပြောင်းလဲလာတယ်ပြီးတဲ့ခါမှာခင်မမကခေါင်းကိုပြင်းပြင်းထန်ထန်မောင်းနေအဲ့လူကတသေးသာမောင်မောင်ဖြစ်တယ်ဘတ်ထွေကငုံငူကြီးရနေပြီစိတ်ပြက်လက်ပြက်နဲ့ဘန်းရပန်စီကိုတလန့်ချင်းချောက်လန်းလာခဲ့တယ်ဘတ်ထွေကလူတွေကိုအယုံမုံကြီးယုံမောင်းလာတယ်လောကကြီးကိုလည်း
စိတ်ကုန်လာတယ်။ဒါကြောင့်ခက်လန်းလန်းမမလာတဲ့လော်ရီကားကြီးအောက်ဝင်ပြီးကားကြီးခံပြီးတည်ရန်ဆုံးဖြတ်တဲ့အခါမှာပလက်ဖောင်းပေါ်မှာအောက်ကိုဆင်းနေကားကြီးမှလည်းအချိန်ပြင်းစွာနဲ့အနည်းကိုရောက်လာတယ်။ကာမီလုံမကမျက်လုံးမြောက်ထိုးတဲ့အခါမှာဘတ်တွေမျက်လုံးများပြောင်းဝေသွားတယ်။ကားကြီးကဘတ်တွေနဲ့တလန့်ကြောကြောရောက်တဲ့အခါမှာဘတ်တွေကဂိုင်းကွာလို့လောကကြီးကိုအံ့တိုးတဲ့လေတန်းနဲ့ကားအောက်မှာဝိုင်းရောက်မှောက်ချတယ်။လော်ရီကားကြီးမှဘတ်တွေအချိန်မှာဝေါခနဲ့မြည်တွေ့ဖြစ်ကြောင်မှောက်သွားတယ်။ဘတ်တွေကလော်ရီကားကြီးအောက်ကိုမရောက်ရှိခဲ့ပါ။လူတယောက်ကသူ့ရဲ့အင်ဂျင်လေကောက်ကိုနောက်ကနေဆွဲပြီးသူ့ရဲ့တကောက်ကွေးကိုလည်းနောက်ကနေနေချိန်ပြီးချုံနောက်ထားချင်းခံရတယ်။နောက်ကချုပ်ထားတဲ့လူကအလျှော့ပေးတဲ့ခါမှာဘတ်တွေကခွေခွေကလေးလမ်းပေါ်လဲချသွားတယ်။ကားအောက်ထဲဝင်ပြီးသိမလို့လားမောင်မထွက်။မလုံစားမှလည်းကွာ။အရင်စိတ်ကူဟာမြန်မာစိတ်ကူမဟုတ်ဘူးကွာ။နိုင်ငံခြားစိတ်ကူကွာ။မြန်မာဆက်စပ်စိတ်ကူကလောကကြီးကိုအရွယ်တိုက်တာ။လာစမ်းပါကွာ။မင်းကိုလောကကြီးတစ်ခုလုံးကဝိုင်းမိထားပါစေ။ငါတယောက်လုံးရှိပါသေးတယ်။အဲ့လူကလက်ကိုစတဲ့နေဘတ်တွေကလည်းလဲနေရမှာကိုပုံအတိလူခေါ်ပြီးလက်ကိုပြန်ကန်တဲ့ခါမှာကိုပုံကဆွေးယူပေးတယ်ချုပ်တော့လောကကြီးကိုစိတ်ကုန်ပြီးသိပြလိုက်မလို့ပဲလောကကြီးကသူ့ဘာသာနေတာပါကွာလူတွေကိုစိတ်ကုန်တာဖြစ်ပါလိမ့်မယ်ဟုတ်ပါတယ်ချုပ်တော့ဘယ်လိုလုပ်ရမှန်းတောင်းမသိပါဘူးကိုပုံညာရင်ဆော့ဆော့ကကားပေါ်ကမင်းမနဲ့မင်းနဲ့စကားပြောနေတာတွေ့တယ်။အဲ့မိမမင်းကိုထားခဲ့ပြီ။ဘန်းကျင်တောင်မှာဆောင်နေတဲ့လူတယောက်ကိုတင်ခေါ်သွားတယ်။တော့လိန်နဲ့မိမတွေမင်းကမိမတွေမလိုက်တဲ့ဘက်လောက်တာခံရလို့သိချင်းစိတ်ပေါက်တာလား။ဒါပေါ့ဗျာ။ဒီလိုကွာမင်းကမလိုက်တတ်တော့သူတို့လိန်ကြတာပေါ့။အခုတိုင်းစက်ပြီနေလေလိန်တဲ့လူတွေမလိုက်တဲ့ဘက်လုပ်တဲ့လူတွေနဲ့ထပ်ပြီးတွေ့အောင်ပါပဲခွာမင်းကလောကကြီးမှာနေနေတိုင်းဒီမှာမတက်ပဲကိုခွာလောကကြီးမှာဘလို့နေရမှာလဲကိုပုံညာရဲ့လာစမ်းပါခွာမင်းနဲ့ကပြန်လဲဆောင်တွေ့ချင်းအထိမ့်မှန်နေနဲ့ဟိုနာကလပေးဆိုင်မှာလပေးဆောင်ရင်ပြောမင်းလပေးဆိုင်မှာလပေးနှခွဲပါပြီကိုပုံညာကအောက်ပါအတိုင်းပြောတယ်ဒီနေ့ကစားပြီလူသစ်စိတ်တပေါ့ခွာကျဆူဝင်မစ္စတာဖော်တာနဲ့ဒေါ်မာဂရက်တို့ရဲ့သားဘတ်တ်ဆိုတဲ့ကဗျာတကောင်လော်ရီကားချိန်ပြီးတည်သွားပြီလို့မှတ်လိုက်ပါဘတ်တ်ကကိုပုံညစကားကြောင့်စက်တိများထားသွားတယ်ဘတ်တ်က၎င်းရဲ့အတူပါအခမ်းအနားမှာထူလိုက်တဲ့ဂျေးစီတန်ကုန်း၎င်းကိုယ်တိုင်ချာသလိုတောင်းလို့သွားတယ်ကိုပုံညကဆက်ပြီးပြောတယ်ဒီလိုကွာလူပဲဖြစ်ဖြစ်နွားပဲဖြစ်ဖြစ်သမီးမဖြစ်ဖြစ်ပေါ့ကွာဝေရောက်ပေါက်ခံပြီးသိမယ်ဆိုရင်သိနိုင်နေကွာဝေရောက်ကောတနည်းမဟုတ်တနည်းကြောက်ရတာပဲအေးဝေရောက်ကိုယ်တိုင်ကတော့သူ့တသမာဝေပေါက်လို့တင်မအောင်သေးပြီးကြောက်စရာမလိုဘူးကွာဘာဖြစ်လို့လဲဆိုတော့သူ့ကိုယ်တိုင်ဝေဖြစ်နေလို့ပဲတတိဖြစ်နေတယ်များဓမြကောကြောက်ရတာကြီးပဲကွာဓမြကတော့တတိလို့ဓမြအသက်ခံရမှာမကြောက်တော့ဘူးသူကဓမြပြင်းနေလို့ပဲအေးဒီလိုပဲကွာလောကကြီးမှာလူတွေဟာတနည်းနည်းနဲ့လိန်နေကြတာကြီးပဲကွာဆက်ပြောစမ်းပါအောင်ဒီလိုကွာလူတိုင်းဟာလူမတက်ကြပါဘူးကွာဒါကြောင့်လေလူတိုင်းဟာလူသက်သမားမဖြစ်နိုင်ဘူးအေးအဲ့ဒီလိုပဲမခိုးကြပါဘူးကွာဒါကြောင့်လူတိုင်းဟာတခုလည်းမဖြစ်နိုင်ဘူးလူတိုင်းဟာသူများသားများကိုကြောက်မခိုးကြဘူးဒါကြောင့်လူတိုင်းဟာဒုသနာတော်တွေမဖြစ်နိုင်ဘူး။ဒါပေမဲ့အနည်းနဲ့များဆိုတလို့လူတိုင်းဟာလိန်ပြောနေကြတာကြီးပဲ။ဒါကြောင့်လူတိုင်းဟာလူလိန်နေကြီးပဲကွာ။အတမွေးဝါကြောင့်ဖြစ်လိန်ရတာနဲ့ရိုးလိန်တာနှစ်မျိုးပဲရှိတယ်။လိန်တော့လိန်နေတာကြီးပဲ။အဲ့ထဲမှာကိုကမလိန်တတ်ဘူးဆိုရင်အလိန်ခရဖို့သိကြပြီပေါ့ကွာ။ကျုပ်ကအမှန်တရားကိုတံပိုးထားတယ်ဗျ။ဘတ်ရစ်ကပြောတဲ့ခါမှာကိုပေါ်ညာကတံပိုးထားမှာပေါ့ကွာအမှန်တရားဆိုတာအဖိုးလည်းတန်နေမြန်နိုးကိုလည်းကောင်းနေဒါပြင်ခင်ဗျာကဘာကြောင့်လိန်ချင်းကိုကောင်းတယ်လို့ပြောတာလဲလိန်လေချင်းကိုကောင်းတယ်လို့မပြောဘူးလူလိန်
လုံးတဲ့နေလို့သားငါပြောတာအေးလေခမရစကားကအတူတူပဲမဟုတ်လားမတူဘူးကွာမင်းတိတိကျကျနားတော်ပထွေလူတွေပါကြောင့်လိန်နေကြတယ်မလဲအမှန်တရားကိုတန်ဖို့မထားလို့ပေါ့ဗျာမဟုတ်ဘူးကွာအမှန်တရားကိုတန်ဖို့ထားလို့လိန်ကြတာပထွေကခေါင်းကုပ်တယ်စောစောကလော်ရီကားကြီးကြိုက်ပြီးထိသွားရင်ဒီလောက်ခေါင်းချုံမှာမဟုတ်ဘူးဗျာဒီလိုပါကွာအမှန်တရားဆိုတာအဖိုးတန်နေမဟုတ်လားဒါကြောင့်လူတွေဟာအဖိုးတန်နေပစ္စည်းကိုချွေတာတဲ့နေနဲ့မတော်မဲလိန်နေကြတာကွာဟုတ်ပါရဲ့ဗျာဟုတ်တာပေါ့ကွာမင်းတို့ကတော့ဟာလေအဖိုးတန်အမှန်တရားကိုချွေချွေသာသာတုံးဆွဲရမယ်ကွာအဲ့ဒီလိုတုံးဆွဲတဲ့နေနဲ့လိန်လေချင်းကိုအသုံးပြရမယ်အာအဲ့ဒီတွေ့ခေါ်နဲ့လူလိန်ဖြစ်နေရတာပဲအင်္ဂလိပ်လိုပြောရင်မင်းပုံ ਈ သဘောပေါက်မှာပါ True is the value they have so I must economize is၎င်းတွေပဲကအောက်ပါတိုင်းဖြစ်တယ်ကျွန်တော်မှချိတဲ့အရာများနဲ့အမှန်တရားကအဘိုးတန်တော်ဖြစ်တယ်။ဒါကြောင့်ကျွန်တော်ကအဲ့ဒီအရာကိုချွတ်ချီတာတာတုံးဆွဲရမယ်။ဘတ်ထွက်ကလည်းလက်ဖေးရီကိုပေါ်တော့တယ်။ကြုံတော့ခံကျင်ဖြစ်နေတာဗျ။ဘတ်ထွက်က၎င်းရဲ့ဖြစ်ချောင်းကုန်စင်ကိုကိုပုံညာကိုအေးစီတွင်ကြပြောပြတယ်။ကိုပုံညာလည်းဘတ်ထွက်ပြောပြတာကိုစိတ်ဝင်စားစားနားထောင်ပြီးအောက်ပါလိုက်ပြောတယ်။မင်းဟာဒီနေ့ကစားပြီးလောကကြီးကိုအရွယ်တရားမယ်လောကကြီးဆိုတာလူတွေကိုပြောတာမင်းကိုတပတ်ရိုက်တဲ့လူတွေကိုနှစ်ပတ်သုံးပတ်ပြပတ်စံငါပတ်ဟိုကွာအပတ်တရာတစ်ထောင်တထောင်ပြန်ပြီးရိုက်ရမယ်အပတ်တထောင်မဟုတ်ဘူးအပတ်တသိန်းတသန်းဒဂရီပြန်ပြီးရိုက်မယ်ဘတ်တကပြောတဲ့ခါမှာကိုပုံညာကဒါပေါ့ကွာအဲ့ဒါလောကကြီးမှာအကောင်ဆုံးနေနည်းတိုင်းပဲမင်းကိုမောင်းချတဲ့အင်ကြီးကိုမင်းပြန်ဝင်ရမယ်ပြန်ဝင်တဲ့ခါမှလည်းလိန်လို့ရတဲ့ပတ်စံမဟုတ်တာလုံးလို့ရတဲ့ပတ်စံနဲ့ဝင်ရမယ်မင်းကိုဒုက္ခပေးလိုက်တဲ့ခင်မမကိုလည်းမလိန်တဲ့ပတ်နေနဲ့ပြန်ပြီးဒုက္ခပေးရမယ်ဒါမှလောကကြီးမှာနေရတာတနာကွာဟုတ်တယ်ချုပ်အဲ့ဒီအတိုင်းလုပ်မယ်လူတွေကိုလိန်မယ်ညာမယ်အေးမင်းဟာမွေဖြစ်သွားပြီမွေဖို့ခံရမှာမကြောက်တော့ဘူးမင်းဟာကပလီဖြစ်သွားပြီမျက်နှာကိုအိုးမဲတုတ်ခဲရမှာမကြောက်ရတော့ဘူးကိုပုံညာကအားရဝန်သာပြောတယ်ချုပ်ခုဘယ်ကိုသွားမလို့ဘယ်မှာနေရမယ်ဆိုတာမသိဘူး No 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 ဒီလိုမပြောနဲ့လေမင်းမတကောင်ကြမဟုတ်တော့ဘူးမဲဆွေကောင်ဖြစ်တဲ့ငါတယောက်လုံးရှိနေပြီပဲငါနဲ့လိုက်နေပေါ့လိန်နေနေတွေမောက်တာလုံးတဲ့နေတွေညစ်တဲ့နေတွေကိုငါဆရာစားမချမ်းပဲသိပေးရမှာပေါ့ကွာ။ဒါကြောင့်ပတ်ထွက်ကကိုပုံညာနဲ့လိုက်ပါလာခဲ့တယ်။သိမ့်မကြခင်မှာကိုပုံညာနေထိုင်တဲ့မောင်ကိုမကြီးလမ်းပေါ်မှာရှိတဲ့တိုက်ခန်းကိုရောက်ခဲ့တယ်။ကိုပုံညာရဲ့ခံမှာလောသွားတဲ့အခန်းကလေးဖြစ်တယ်။အခန်းထဲမှာလည်းကြောက်အေးကတင်းလေးနှလုံးကိုချထားတာတွေ့ရတယ်။ကတင်းနှလုံးကဘသူအိတ်တာလဲဗျ။အဲ့ဒီခါမှာကိုပုံညာကမင်းလိုမိကောင်းဆွေကောင်းတယောက်လာရောက်မှကိုမျောလေပြီအသိလောက်ထားတာကွာကျောင်းသားဘွားတော်ကခမရနဲ့ကျွန်တော်ရဒားပေါ်မှာတွေ့ကြတော့ကခမရဟာတရောင်းသားကြီးလိုပဲစိုးစိုးပြပြနဲ့အခုတော့တော်တော်လေးပြောင်းလဲနေရပဲအဲ့ဒီတော့ကစိုးစိုးကငါပြောခဲ့တဲ့အတွေ့အကြုံမျိုးအုံတော့တယ်မရောက်သေးဘူးဒါကြောင့်ကလည်းမွေးနေရပဲအဲ့ဒီတွေ့ခေါ်လေခေါင်းထဲကိုရောက်ရောငါလည်းပြောင်းလဲလာတာပဲဟဲ့ဘတ်တွေကကလေးလုံးပေါ်မှာအညောင်းမြရန်ပက်လက်လန်နေ။အင်းအဲ့ဒီလိုစိတ်ပေါ်လက်ပေါ်နေစားပါကွာ။လောကကြီးကပျော်ဖို့ကောင်းပါလေကွာ။မနှက်ပြန်ဆိုရင်ငါနေလိုက်ခဲ့ဘကူကသက်လုံးသွားမယ်။ကိုပုံညာကပြောတဲ့ခါမှာဘတ်တွေကထားထိုင်နေ။လိန်နာကတော့ဟုတ်ပါပြီဗျာ။ကိုလိန်နာကိုလူတွေကယုံပြီးအလိန်ခံပါလား။ That's right ဒါမှန်နေ။ဒီမေကုံကဒီတဲ့နေမေကုံမေလူလိန်ဆိုပေမဲ့လူတိုင်းကတော့လိန်လို့မရဘူးကွာလောဘရှိတဲ့လူကမှလိန်လို့ရတယ်လောဘဆိုတာလူတိုင်းမှရှိတာပေါ့ကိုပုံညာရဲ့အဲ့ဒီခါမှာကိုပုံညာကဒါလည်းမနာပဲလူဆိုတာလောဘရှိတာကြီးပဲဒါပေမဲ့နင်းတာနဲ့များတာခွာတယ်
လောဘနဲ့လူကိုလိမ်လို့မရဘူးလောဘကြီးရဲ့လူကိုတော့လိမ်လို့ရတယ်ကွာဥပမာကွာငွေတစ်ချပ်အရင်တော့ပြီးအမြတ်တမတ်လူချင်တဲ့လူမျိုးလိမ်ရတာမလွယ်ဘူးကွာဘာဖြစ်လို့လဲဆိုတော့သူကလောဘနဲ့တယ်သူ့လောဘကအဆုံးမတတ်ဘူးအေးတစ်ချပ်ရင်ပြီးတစ်ချောင်းလူချင်တဲ့သူဆိုရင်တော့လိမ်လို့လွယ်ပြီးကွာသူကလောဘအဆုံးထလာပြီဘလောက်ထလာလဲဆိုတော့969ချက်အဆုံးထလာပြီလူလိမ်ဆိုတာအဆုံးထွက်လာပါကောဖြတ်စားတဲ့တင်ချာသမားတို့မျိုးပဲကွာလူလိမ်တယောက်ဖို့အရေးကြီးတဲ့အရေးချင်းဟာအဆုံးထွက်လာပါရဲ့တံပိုးကိုထွက်ချက်ထားဖို့ပဲမနှက်ပြန်လိမ်နည်းတွေသိရမှာပါကွာအဲ့ဒီလိုပြောပြီးဘတ်ထွေးနဲ့ကိုမောင်ညာကအိတ်ဆက်ကြတယ်